တွေကမျိုးစုံပေါ့နော်သူများတွေကမှ LGBT ဘာဖြစ်လဲညာဖြစ်လဲပြောကြပေါ့အရင်တော့လိုက်ခံစားရတယ်အဲလို့ကမလဲအမလည်းပေါ့နော်ဘယ်လိုပြောရမလဲသူများတွေကဟာအိမ်အောင်ကွဲပြီးမှဒီမျိုးတွေဖြစ်တယ်အာအရင်တော့လိုက်ခံစားတော့စိတ်ညစ်တာပေါ့နော်နောက်ကျတော့ဘာဖြစ်လာလဲဆိုတော့ဟိုဘယ်လိုခေါ်မလဲအမရဲ့စိတ်ကငငယ်တည်းကအမအများနဲ့မခံကျင်တဲ့စိတ်ရှိတယ်အမလူတယောက်ကိုဘယ်လိုမျိုးပွဲတိုးအောင်ကိုလွတ်ပြရမလဲပေါ့နော်ဟိုလူရဲ့အရေးအချင်းဆိုတာလေမဆိုင်ဘူးဟိုလူဆိုတာကလေအမတို့မှာတကယ်ချင်းတန်ရုံးဆိုင်ရှိတယ်အဲဟိုဘယ်လိုခေါ်မလဲမြစ်တာတရားတွေအများကြီးရှိကြတယ်ပေါ့နော်အေးဂျင့်တွေမြစ်တာတရားတွေနဲ့အမတို့လက်တွဲပြီးတော့လှုပ်လှုပ်ကြတယ်ပရိုက်တာတွေမှာဆိုလို့ရှိရင်လည်းဒီလိုမျိုးပေါ့ဟိုအမပရိုက်တာအတင်းထဲမှာဆိုလို့ရှိရင်အကုန်လုံးကဒုံမိုင်းတွေကြီးပဲရှင်းရပြောရရင်ကလေးဆိုလို့တုံးလေးရောက်ပဲရှိရအဲ့တော့ဒီလူတွေဟာအကုန်လုံးမောင်နှမစိတ်တက်နေချစ်ခင်ပြီးတော့လှုပ်ကြတာဆိုတော့လူဆိုတာပဲညီမရဲ့ယောက်ျားလေးလည်းကောင်းတာရှိတယ်မဆိုးတာရှိတယ်မိန်းကလေးမှလည်းယောက်ျားဆိုးတာရှိတယ်ကောင်းတာရှိတယ်လူနိုင်တော့အကောင်းဆုံးတွန်သွဲနေတာအဲ့တော့ဟိုလို့ခေါ်မလဲတွန်မိန်းမရှာမှအချောက်မှဟိုယောက်ျားရှာမှဆိုတာမဟုတ်ပါဘူးသူတို့တွေမှာကောင်းတဲ့အချက်တွေသူတို့မှာအတုံးဝင်တဲ့အချက်တွေအများကြီးပဲသူတို့မှာသူများတွေတော်တဲ့အရေးချင်းရှိတဲ့သူတွေအများကြီးပဲအဲ့တော့ကျွန်တော်အမဘရိုက်တာလုပ်တဲ့အခါမှာအမဆိုရုပ်ရှင်ရိုက်တွေပါတယ်တွားတယ်ခေကြီးပါတယ်တွားတယ်အမရဲ့နောက်ကဟာတွေအကုန်လုံးလည်းသူတို့အကုန်ဖြည့်ဆည်းပေးတာလူအားနဲ့ရောညံအားနဲ့ရောနော်ခွန်အားနဲ့ရောအကုန်လုံးသူတို့တွေဖြည့်ဆည်းပေးကြတယ်သူတို့တွေဒီအမိန်ကလေးလို့လည်းအတုံးဝင်တယ်ယောက်ျားလေးလို့လည်းအတုံးဝင်တယ်အဲ့တော့ကြောင့်မလို့အဓိကဘာလဲဆိုလူတယောက်ကစိတ်ထားပဲစိတ်ထားစေတနာပဲလူပိတအောင်နေမယ်ဆိုအမကတော့အမအဖွဲ့ရကလေးတွေလည်းအမအမြဲပြောတယ်သူတို့ကအမကိုဆိုအဖွဲ့ရကလေးအကုန်လုံးအမမမမမပဲခေါ်ကြအဟိုအမအချစ်တယ်လေဘာလို့ဆိုတော့လူလူလို့ပဲမြင်ရမယ်အမကြော်လို့အမဆိုငယ်တည်းကလည်းပြေဝချမ်းသာခဲ့တာမဟုတ်ဘူးလေသူကကိုလေးဟိုရုံးကံပြီးတက်လာတဲ့အခါကျတော့လူကစူးစမ်းချင်တဲ့စိတ်ရှိရမယ်နော်ဘာသာတရားကိုက်ရှိရမယ်ကိုကိုယ်တိုင်သူများရဲ့အခြေတလန်းတာနှာစပြားတာပြီးတော့အများနဲ့စူးစမ်းနေရမယ်ကိုချင်းတရားကောင်းရမယ်အဲ့လိုလူဟာမျိုးတွေဆိုလို့ရှိရင်ဒါလူပိသားတယ်ပေါ့နော်ဟိုယောက်ျားကြီးဖြစ်နေမှာယမိမကြီးဖြစ်နေမှာကိုချင်းတရားမကောင်းဆိုရင်ဒါလူမပိသားဘူးအဲ့တော့ပွဲလှန်တင့်မှုရတဲ့ကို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 မိမိကိုကိုဟိုအရေးသွေးကိုမြင်မအောင်ငြင်းနန်းဓာတ်လိုပဲသွေးနေပါကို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 ကျင့်သိက္ခာရှိအောင်နေပါသိက္ခာတရားဆိုတာယောက်ျားနဲ့တွေ့တွေ့တွေ့မိန်းမနဲ့ပဲတွေ့တွေ့သိက္ခာတရားဆိုတာကိုကိုတိုင်းလိုက်နာကျင့်သုံးမှာသိက္ခာရှိတဲ့လူပွဲလေတင်တဲ့လူဖြစ်တာလေဆိုတော့အမအခုရိုက်တာလုပ်ငန်းလုပ်တယ်ဆိုလို့ရှိရင်လည်းဒါအာတို့တို့တွေအေးတို့တွေပါတယ်ရိုက်တာလုပ်ငန်းတွေလုပ်နိုင်တယ်ဆိုတာပြသေးခြင်းနဲ့မိတ်ကဆရာတွေမှာဆိုလဲကြည့်တယ်အချောက်တွေမိမရှာတွေအမတို့ငွေတွေတော့ဆိုရင်ဒါဟိုရှောက်တင်စီပြားရောင်းတော့လောက်ပဲရှိတာလေအခုဆိုလို့ရှိရင်တို့တွေကနေပြီးတော့အောက်ခြေကနေပြီးတော့ global bus ကစီတိုးတက်ပြီးတော့ကျိုးစားလာကနေအခုသူများတွေလိုပရိုက်တာတွေလှုပ်လာနိုင်တယ်လှူနိုင်တယ်တန်းနိုင်တယ်ဆိုတော့မင်းစရာစိတ်ထိုင်မှာပွားပန်းနေလူလူလို့မြင်ပြီးတော့ပဲဖြစ်စေတယ်ဆိုတော့လူတိုင်းကသူ့ကုသူသူ့အကုသူနဲ့သူလာကြတာပဲလေအမတို့ဟိုဟာဒီသူတို့လည်းသူတို့ဖြစ်ချင်ကြမှာပေါ့ယောက်ျားစစ်စစ်မိန်းမစစ်စစ်ဆိုတော့ဒီရဲ့သူတို့ရဲ့ဖြစ်လာတဲ့အပေါ်မှာမူတည်ပြီးတော့အမတို့ကအရင်ယောက်ျားမဖြစ်လို့ဆိုရိုက်လို့လည်းမရမိန်းမဖြစ်လို့ဆိုပြီးရှုံချလို့လည်းမရသူတို့လက်တွဲပြီးတော့ဟိုလမ်းပေါ်တင်ပေးမယ်ဆိုရင်မအားတို့နိုင်ငံကြီးတစ်ခုလုံးလဲလူကောင်းတွေဖြစ်လာအမြဲတမ်းကဲ့ရဲ့ရှုံချနေမယ်ဆိုရင်တို့တို့တည်တယ်အမြဲတမ်းဟိုအားငယ်နေတဲ့စိတ်ဖြစ်တဲ့အတွက်ကြောင့်ဘယ်အလုံးမအောင်မြင်မှာမဟုတ်ဘူးဆိုတာအလုံးကိုကိုကွန်ကွန်ဖီဒန့်မရှိရင်ဘယ်အလုံးမှမအောင်မြင်ဘူးအောင်မြင်တဲ့အလုံးတစ်ခုဖြစ်ဖို့ရကိုကိုကွန်ဖီဒန့်ရှိရမယ်ဒါကြောင့်မလို့တို့တို့မှအပွဲထုတ်တယ်အားငယ်နေရပေါ့နော်ဟိုတချို့ဆိုလို့ရှိရင်ဒါလူရောတဲ့တောင်မတို့ရဲ့ဟိုဘယ်လိုခေါ်မလဲကိုကခြောက်နေတယ်ပုံနေတယ်အတင်းယောက်ျားကြီးဆံမိနေနေပြရတယ်အဲလူတွေကတို့လို့ရှိရင်အထင်သေးသွားမလားဆိုတဲ့စိတ်မျိုးတွေနဲ့သူတို့ဟာအမြဲတမ်းစိုးရင်ကြောက်ကြနေတယ်။ဘာဖြစ်လဲသူ့ဟာသူယောက်ျားအဲသူ့ပင်ကိုယ်ရှိရတဲ့အတိုင်းနေပါစေပေါ့။အဓိကသူ့ဒီအချစ်ဆိုင်တာကောင်းရဘာသာတရားကန့်ရှင်းရမယ်။ကိုကျစ်တဲ့ခါရှိရမယ်ဆိုတဲ့လူမျိုးဆိုရင်ဒါလူလို့ပဲမြင်တင်တယ်လေ။အမတို့ကတော့အဲ့လိုပဲမြင်တယ်။ဆိုတော့ဒီကိစ္စကြီးကအမတို့တေဝါပြီးတဲ့ဒီကိစ္စကြီးကရက်တည်နေရက်နဲ့တော့မှမဟုတ်ဘူး။ဖြစ်လာပြင်းနေမှာပဲ။ဘဝတန်တရားဆိုတာလဲနေဦးမှာ။လဲနေမဲ့အတူတူတော့ကိုကလက်ကမ်းပြီးတော့ဖေးမပေးလိုက်တဲ့ဆိုရင်ကိုလဲဘရိုက်တာလောက်ရာကြတယ်။ကုမားစိတ်ချမ်းသာကိုလို့ပေးလိုက်တဲ့အတွက်ကို့ဘဝမှာလည်းစိတ်ချမ်းသာမှုတွေအများကြီးရရှိလာမယ်။သူများကမြေတောင်မြောင်ပေးရတဲ့အတွက်လည်းကို့ကိုလည်းမြေတောင်မြောင်ပေးရပြီးပေါ်လာမယ်။အဲကုသိုလ်လုပ်ရင်ကုသိုလ်ရလာမယ်ပေါ့။အဲ့လိုစိတ်ကလေးနဲ့အမကလုပ်ပေးတာပါ။